ရခိုင်လူမျိုးများစုဟာရခိုင်ကမ်းမြောင်ဒေသမှာနေထိုင်ကြပါတယ်။ရခိုင်လူမျိုးများသည်တာကီဝင်အနယ်မှဆင်းသက်လာတယ်လို့သိရပါတယ်။တချို့သပိုင်းတွေမှာတော့အာရိယန်နယ်ဝါများဖြစ်ကြတယ်လို့ဆိုပါတယ်။မြန်မာလူဦးရေ400ခန့်နဲ့အထက်ဟာရခိုင်လူမျိုးများဖြစ်ကြပါတယ်။ရခိုင်လူမျိုးများဟာတိဘက်ဗမာအုပ်စုမှဗမာအစုဝင်ဖြစ်ပါတယ်။မြန်မာဘဝရာခေါ်ဝေါ်ဖြစ်သောလူမျိုးတရတစ်ပါးတွင်တက်နေရခိုင်နှိုင်းပြိုင်တောင်သူယူကန်းရံရော်တဝဲနော့ကမြို့တက်တာဟုမြန်မာခုနှစ်မျိုးပါဝင်ကြောင်းအဆိုရှိပါတယ်။တိဘက်မြန်မာအစုဝင်များဟာအေရီ900ဆူနာဝိုင်းတွင်မြန်မာနိုင်ငံအတွင်းသို့ဝင်ရောက်လာကြတယ်လို့ယူဆရပါတယ်။ဒါကြောင့်ကျွန်တော်ဒီဗီဒီယိုမှာရခိုင်လူမျိုးများမြန်မာပြည်အတွင်းဝင်ရောက်လာကြပုံနဲ့နောက်ခံသပိုင်းကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြည့်ဖို့တိုက်တွန်းလိုပါတယ်။တိဘက်မြန်မာအုပ်စုဝင်များဟာမြန်မာနိုင်ငံလေပိုင်းဦးအပ်ချောက်တွေ့တော်မြေပြန့်လူမျိုးကိုရောက်လာကြပါတယ်။ဒီပိုင်းထဲမှာပဲအနောက်တိဘက်အနယ်ဝေအခြားလူမျိုးများလည်းအိန္ဒိယနိုင်ငံအရှေ့ပြားကနေရခိုင်ကမ်းရိုးတန်းဒေသများကိုဝင်ရောက်လာကြပါတယ်။ရခိုင်ကမ်းရိုးတန်းနဲ့သက်ဆိုင်သောသမိုင်းများကိုလေ့လာကြည့်တဲ့အခါရှေးအကြဆုံးမင်းဆက်များနဲ့ပြည်နယ်များသည်စစ်တွေပတ်ဝန်းကျင်ဒေသတစ်ဝိုက်မှာအခြေခံဒီကိုအများဆုံးတွေ့ရပါတယ်။ရခိုင်ရာဇဝင်ဟောင်းများ၌ရေးသားဖော်ပြထားသည့်မှာဗုဒ္ဓပွင့်တော်မမူခင်လွန်ခဲ့တဲ့နှစ်ပေါင်း 9,000 ကျော်လောက်ကတည်းကဒညဝရီကိုထူထောင်ပြီးမင်းဆက်54ဆက်မြောက်စိုးစံခဲ့တယ်လို့ဆိုပါရယ်ဒုတိယအကြိမ်တညဝရီကိုထူထောင်ပြီးမင်းဆက်29ဆက်မြောက်စန္ဒသူရိယမင်းသည်ဗုဒ္ဓနဲ့ခေတ်ပြန်ဖြစ်ပြီးမဟာမုနိရုပ်တော်ကိုတွန်းလှုပ်ခဲ့ကြောင်းရေးသားဖော်ပြထားပါရယ်ဒါကြောင့်မြမပြည်တဲကပကံခေတ်နဲ့နှိုင်းရှင်မယ်ဆိုရင်ရခိုင်ပြည်ဟာရာစုနှစ်များစွာကတည်းကမင်းဆက်များထူထောင်ပြီးစီကြောင်းတွေ့ရပါရယ်ထို့နောက်ရခိုင်ပြည်ဟာပကံမင်းဆက်ပင်များရဲ့လက်အောက်ကျရောက်ခဲ့ရပါရယ်ရခိုင်ကမ်းရိုးတန်းတောင်ပိုင်းရှိတန်ရွဲကတော့လက်အောက်ခံနေမြေဖြစ်မှတိချခင်းလုပ်ခဲ့ပါရယ်အမျိုးတူတာကိုလိုက်ပြီးလူမျိုးစုခွဲခြားသတ်မှတ်တဲ့ဘာတန္တရသူတေသနာနည်းအရဆိုရင်ရခိုင်လူမျိုးများဟာအတန်ကွဲမြန်မာစကားများကိုပြောဆိုကြတဲ့လူမျိုးများဖြစ်ပါတယ်။မြန်မာအစုဝင်တောင်ယိုအင်းသာဒဝဲဒနုရခိုင်နဲ့ရောစကားများသည်မြန်မာစကားနဲ့အလွန်နီးစပ်ပါတယ်။မြန်မာနိုင်ငံပြည်မနဲ့ရခိုင်ပြည်ခြားမှာရခိုင်ယိုမလို့ခေါ်တဲ့အနောက်ယိုမတောင်တန်းတရှိသဖြင့်ရာဇဝင်ချင်းဆက်ဆက်မှုတိတ်မရှိခဲ့ပါဘူး။ရခိုင်ပြည်ဟာပင်လယ်ကမ်းခြေတစ်လျှောက်မှာတရှိတာကြောင့်နိုင်ငံခြားနဲ့အဆက်အသွယ်ရောက်ပေါက်ပိုပြီးလွယ်ကူခဲ့ပါတယ်။ရခိုင်ရာဇဝင်အစဟာအလုံးရှိကြပြီးမင်းဆက်ပေါင်းများစွာရှိခဲ့ပါတယ်။ရခိုင်မှာတွေ့ရသောရှင်ယောင်ကျောက်စာများထဲကအာနန္ဒစန္ဒရာကျောက်စာမှာ BC 518ခုနှစ်မှာစ၍ AD 920တိုင်အောင်မင်းစဉ်မင်းဆက်များကိုဖော်ပြထားတာတွေ့ရပါတယ်။အလုံးရှိကြတဲ့ကျောက်စာဖြစ်တာကြောင့်ဒီမင်းဆက်တွေရှိခဲ့တယ်လို့လက်မခံနိုင်ရင်တောင်မှအဲ့ဒီကျောက်စာကိုရေးခဲ့တဲ့လူတွေဟာရခိုင်မှာမြို့တည်ပြီးစာပေရေးသားကောင်းစွာတက်ကြွလျက်ရည်ကြည်မှုအစဉ်တန်မြင်မာခဲ့တယ်ဆိုတာကိုတော့လက်ခံရမှာပဲဖြစ်ပါတယ်။၎င်းတို့ဟာငွေရင်းကားများတွန်းလို့ရရောင်းဝယ်ရမှာပတ်ဆိုင်ရဖြစ်အသုံးပြုခဲ့ကြပါတယ်။သူတို့ဟာမြန်မာနိုင်ငံလေပိုင်းမှာပြူရီနဲ့ခေတ်ပြန်ဖြစ်ပါတယ်။ဒါကြောင့်ဤတော်သူတိုင်းရင်းသားလူမျိုးတို့မျိုးဖြစ်သောရခိုင်လူမျိုးသည်ရှင်းနေပေါင်များစွာကလေးကကိုပိုင်အုပ်ချုပ်ရေးကိုပိုင်ရည်ကျင်းမှုဖြင့်အခြေစိုက်တိုးတက်လာသောလူမျိုးဖြစ်ပါတယ်။ရခိုင်စာပေနဲ့ဆက်လင်းနဲ့ကြောက်စာမော်ကွန်းစာများကိုဒညဝရီခေတ်မှစ၍ရှာဖွေတွေ့ရှိနိုင်ပါတယ်။ဒညဝရီခေတ်ဟာ BC 900ဆုံးမှ AD 400ဆုံးအထိဖြစ်ပါတယ်။ရခိုင်ရုလင်းငါဘွဲအေဂျင်တို့ကိုလည်းဝေတာလီခေတ်မှာအခိုင်အမာတွေ့ရှိရပါတယ်ဝေတာလီခေတ်ဟာ85ရာစုမှ78ရာစုအထိဖြစ်ပါတယ်သို့တော့ရခိုင်စာပေဟာမြန်မာတို့နဲ့စစ်ဖြစ်ပြီးသောအချိန်1984ခုနှစ်နဲ့ဗြိတိသျှလက်အောက်ကျရောက်ချိန်1826ခုနှစ်အချိန်များမှစပြီးတဖြည်းဖြည်းမိမ့်မိန်ခဲ့ရပါတယ်ရခိုင်လူမျိုးများကိုရခိုင်အာရကန်မောက်စသည်ဖြင့်ခေါ်ဝေါ်ကြပါတယ်ရှေးဥပိုင်းရခိုင်လူမျိုးများဟာဟေလူယူဝါဒကိုလက်ခံကိုးကွယ်ကြပြီးနောက်ပိုင်းမှာတော့ဗုဒ္ဓဘာသာကိုးကွယ်သူများဖြစ်လာကြပါတယ်။ရှေးစဉ်ဆက်ကလေးကဘာသာရေးကိုယုံကြည်ကန့်ရှိုင်ကြပါတယ်။ရခိုင်လူမျိုးများဟာအရှိတောင်အရှာတွင်ထေရဝါဒဗုဒ္ဓဘာသာကိုပထမဆုံးကိုးကွယ်သူများဖြစ်ကြပါတယ်။ဒါ့အပြင် AD 650နှင့်660ခန်းကအာရဗ်ကုန်သည်များသည့်ရခိုင်ကမ်းရိုးတန်းများသို့အစ္စလာမ်ဘာသာကိုယူဆောင်လာကြပါတယ်။ဒါကြောင့်ရခိုင်လူမျိုးတချို့ဟာအစ္စလာမ်ဘာသာဝင်များဖြစ်သွားကြပါတယ်။ရခိုင်ရည်ကျင်းမှုသည်ထေရဝါဒဗုဒ္ဓဘာသာကိုအခြေခံပြီးပေါ်ပေါက်လာခဲ့ပါသည်။ရခိုင်လူမျိုးတို့ရဲ့စာပေ၊ဂီတနှင့်အနုတုခုမပညာရည်များဟာဘာသာရေးကိုအခြေခံပြီးတိုးတက်လာခဲ့ပါသည်။ရခိုင်လူမျိုးတို့ရဲ့ကျင်းအားကစားနှင့်စီမီကွအကတို့မှာထင်ရှားပါသည်။ရှေးခင်ကရခိုင်လူမျိုးများဟာအိန္ဒိယနှင့်ဆင်သူသောဝက်စားဆင်ရင်မှုမျိုးရှိခဲ့ပါသည်။သို့သောမြောက်ဦးခေတ်ကုန်ဆုံးချိန်မှစ၍ရခိုင်တို့ရဲ့ဝက်စားဆင်ရင်မှုများ၊ရင်ကျင်းမှုများမှိမ့်မိန်လာပြီးဗမာလူမျိုးတို့ရဲ့ဝက်စားဆင်ရင်ပုံများလွှမ်းမိုးလာခဲ့ပါသည်။ဒီနေ့ခေတ်မှာတော့ရခိုင်မျိုးသားများဟာပေါ်ဝါစားကိုနဖူးတွင်စီနောင်ပြီးရင်ဘုံတိုက်ပုံကိုရိုးရာပစိုးနဲ့တွဲဖက်ဝတ်ဆင်ကြပါရယ်အမျိုးသမီးများကတော့ဇာဘဝကိုရင်းစလွေအတိုင်းပြီးကော်လံမဲ့ရင်စိလက်ရှိအင်ကြီးကိုလုံချီနဲ့တွဲဖက်ဝတ်ဆင်ပါရယ်
ဒီနေ့ကတော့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